Io, dico me. Samadini, tamadinga. Samadha, tamakamra, tamadhi, tamavai, tamadhi, tamadhi. Aria, luda, tenia di cabal, luda, di suaya, me. Inga, si fanno il piso, e il lande, il chapia. Lande, il piaga, no? Uso, volo, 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 ကျွန်တော်တို့เนี่ยပတ်သက်တဲ့စာဖို့မြေကြီးကျမ်းမာရေးအတွက်ကျွန်တော်တို့ပတ်သက်ပါပဲအဲ့လိုပတ်သက်တဲ့လုပ်ငန်းပတ်သက်တဲ့ကိစ္စမှာကျွန်တော်တို့လုပ်တဲ့နေရာမှာလမ်းကျမှာမို့လို့အရေးကြီးတယ်ဒီလိုမဟုတ်လားဟုတ်ပဲလမ်းကျမှာမို့အရေးကြီးပဲကြောလမ်းကျမှာပါဗျာစာမာဒိဋ္ဌိစာမာဆိုတာမှန်တာဒိဋ္ဌိဆိုတာမြင်တာဟုတ်ပဲဒီလိုမဟုတ်လားဟုတ်ပဲအမှန်မြင်တာကိုစာမာဒိဋ္ဌိဆို
ကပ်ပါကပ်ပါဘယ်လိုလဲအဝယ်ပြောင်းချင်ရှာရှိနေတဲ့အမှန်ကပါကိုဟုတ်တာကဒါလည်းကြိုးပြတယ်ဒါအကြောင်းပဲတဲ့ဟုတ်တာလည်းကြိုးပြဘူးဟုတ်တယ်မလားကပ်မှာမြင်တာဘယ်လိုမြင်တာလဲမဟုတ်တာမမှန်တာတွေးကြံပြီးတော့လှုပ်ကြံထားတယ်လှုပ်ကြံချက်တွေကဘုရားမြင်တာမဟုတ်မှမှလှုပ်ကြံထားတယ်လှုပ်ကြံချက်တွေကိုအပြည့်အပိုင် ပေချရိုက်ချိုးကျင်လို့သမ္မာသံကပ္ပဆိုတဲ့စကားကိုထည့်ပြောတာဒီတော့ကြားမှုပါပေါ့သတ္တလောကသံခါရသတ္တလောကသတ္တလောကသင်္ခါရလောကဒီလိုမဟုတ်လားဟုတ်ပဲဩကာသလောကကိုဗြဟ္မာဘုရားကဖန်ဆင်းသည်သတ္တလောကကိုဘိသနုဘုရားကဖန်ဆင်းသည်သံခါရလောကကိုရှင်ဝဘုရားကဖန်ဆင်းသည်လို့လောကသုံးပါးဟိန္ဒူဘုရားကြီးသုံးဆိုတာဖန်ဆင်းတာဒီလိုမဟုတ်လားဟုတ်ပဲဘယ်နေရာမှာလဲလို့ လက်ညှိုးထိုးပြဇာမလို့ဆိုတော့ပြလည်းရဲ့မပြဘာကြောင့်မပြလဲစိတ်ကူးရင်တည်ဆောက်ထားတဲ့လောကမှာလက်ညှိုးထိုးပြဟုတ်တယ်မလားဟုတ်ပဲအဲ့ဒါစိတ်ကူးရင်တည်ဆောက်တဲ့လောကကိုခဏအပြည့်အပိုင်ရိုက်ချိုးကျင်တော့သမ္မာသင်္ကပ္ပဆိုတဲ့ကဘာကိုလက်ညှိုးထိုးပြသမ္မာသင်္ကပ္ပဆိုတဲ့ကဘာကိုလက်ညှိုးထိုးပြလိုက်တဲ့တရားနဲ့တဲကျွန်တော်တို့ကလောကသုံးပါးတဲ့ကလူသားလားကဘာဘောကလူသားလားကဘ
ကဘာကိုကြည့်ဆိုင်ကဘာကြည့်ဆိုင်ရတော့ကဘာကိုဂယုမဆိုင်ခဲနဲ့လောကကိုဂယုဆိုင်ပြီးတော့လောကကလွန်မြောက်အောင်တို့လောကကလွတ်ငြိမ့်အောင်တို့အလုံးလုံးမှာပဲဆိုပြီးတော့လောကတော့ဥတ္တရောလောကုတ္တရောဆိုပြီးတော့လောကုတ္တရာတရားကိုရှာနေကြတဲ့လူတွေဟာခဏလောကကိုရှိတဲ့ထင်ပြီးတော့ကဘာကိုပြောင်းဝင်နေလို့ပဲမဟုတ်ဘူးဟုတ်ကဲ့ကဘာကိုပြောင်းဝင်နေတော့ဘာဖြစ်လဲသမာဝါစာမှန်တာကိုမပြောတတ်ဘူးဒီလိုမဟုတ်လားဟုတ်ကဲ့သမာဝါစာမှန်တာကိုမှမပြောတတ်တဲ့အဲ့ဒီသဘောဟာသမာသင်္ကပ္ပအေးသမာကမ္မန္တမှန်တဲ့လို့ကိုသူလောက်ပါအောင်လို့မလောက်ပါဘူးမလောက်တော့ဘူးမလောက်တတ်တော့ဒီတော့မှန်တာရီးကိုရှောက်လို့ဒီလိုမဟုတ်လားဟုတ်ကဲ့မှန်တာရီးပဲရှောက်လို့ရင်ကပ္ပလူသားနဲ့အာဝင်မလားမဝင်ဘူးလားမဝင်ပါဘူးအာမဝင်ဘူးအာမဝင်တဲ့အတွက်ကပ္ပလူသားတွေအတွက်အကျိုးမပြုဘူးကဘာလူသားတွေအတွက်အကျိုးမပြုရင်ဒီသဘောဟာဒီကဘာပေါ်မှာနေနေမယ်လို့သူ့အတွက်လည်းအကျိုးမရှိဘူးကဘာလူသားတွေအကျိုးမရှိဘူးဒီလိုမဟုတ်လားဟုတ်ပါဘူးအသက်တရားနေရတယ်မလို့အဲ့ဒီသဘောဟာအသက်တရားနေရတယ်မနေဘူးဟုတ်ပါဘူးဟုတ်ကဲ့ခဏဘုရားသိက္ခာပိယတာဖြစ်တဲ့ခင်ဗျားတို့ဒီကျုပ်တို့တို့ကတနေ့တည်းရတမနာတည်းနေရကျွန်းနာဘာဖြစ်လဲလူသားစင်စစ်ဖြစ်ုံနေမကဘူးကျွန်တော်တို့တို့ကလူပိဒသွားပြီဗမာလိုပြောတော့စာလို့ပြောတာအရိယာဒီလိုမဟုတ်လားဟုတ်အဲ့တော့ကျွန်တော်ဆောင်ဘုကပါလေဘုရုပါတော့ဒုံတော်ဘုအစရှိပြီဖြင့်ဒုံတော်ဘုလားပါမပြောတော့ပြောတယ်ပြောပါပြီမနုဿတ္တဘာဝဒုံတော်ဘုဟုတ်ဟုတ်လားကျွန်တော်တို့ကမနုဿတ္တဘာဝဒုံတော်ဘုနဲ့ကျင့်တတ်တဲ့ဘုရားသိက္ခာပိဋကတိမဟုတ်ဘူးဟုတ်ပဲမနုဿတ္တဘာဝဒုံတော်ဘုဆိုတဲ့စကားအပြင်အရိယတ္တဘာဝဒုံတော်ဘုကျွန်တော်တို့ကလိုချင်တာလားလိုချင်တာဟုတ်တယ်မလားဟုတ်ပဲလူတော့ဖြစ်ပြီလူဖြစ်ရုံနဲ့ကျွန်တော်တို့မတင်းနေနိုင်ဘူးလူဖြစ်ရုံနဲ့ကျွန်တော်တို့မကျင်နိုင်ဘူးလူဖြစ်ရုံနဲ့ကျွန်တော်တို့အားမရနိုင်ဘူးဒါကျွန်တော်တို့တင်းနေအောင်အားရအောင်ကျင်နိုင်အောင်ဘာဖြစ်ရအရိယတာပါဖို့လူပိသကျွန်တော်အရေးကြီးဒီလိုမဟုတ်လားဟုတ်ပဲလူပိသတဲ့လူသားတယောက်မှာ
ပါရရှိတယ်လေခဲရဘာကြောင့်လူပီသားဖြစ်တယ်လေမေ့ချင်ရှိတယ်လူပီသားတဲ့လူသားတယောက်မှာရှိအပ်တဲ့အရေးချင်းတွေကစွမ်းအားစွမ်းရည်ဆိုတာဒါရှိတာဟုတ်လားဟုတ်ပါပဲအဲ့ဒီစွမ်းအားနဲ့စွမ်းရည်နှစ်ခုပေါင်းလိုက်ရင်ဒါကိုတကုံးလို့ခေါ်တယ်ပါဝါလို့ခေါ်စာလို့တော့တကုံးအင်းလို့တော့ပါဝါဒါပါဝါလို့ဟုတ်ပါဘာမှလို့ကစွမ်းအားစွမ်းရည်သူ့တဲ့ကြီးမားတာသူ့တဲ့ထက်မြက်တာသူ့တဲ့လေးလက်တာမရှိတော့ဘူးလုံးမလားဟုတ်ကဲ့ကနေ့ကဘာကြီးခင်မီတွတ်တက်ပြီးတော့ပြောင်းလဲပြောင်းလဲပြီးတော့လာတာဘယ်ဘုရားသခင်ဣဒ္ဓရနေမာနတွေကဖန်ဆင်းတာဘယ်ဘုရားသခင်ဣဒ္ဓရနေမာနတွေကဖန်ဆင်းတာမဟုတ်ဘူးဘယ်ကုသိုလ်တရားတွေကမှမြောက်ပြလာတာမဟုတ်ဘူးကဘာလူသားအဆက်ဆက်ကလူသားတွေရဲ့တွတ်တက်ရတွတ်တက်ကြောင်းကိုမြင့်မြင့်ဒိဋ္ဌမြင်ပြီးတော့တွတ်တက်အောင်ပြုလုပ်တာဒီလိုမဟုတ်လားဟုတ်ပဲအဲ့လိုတွတ်တက်အောင်ပြုလုပ်လာတဲ့အတွက်ကြောင့်လည်းပဲဖြစ်ထွန်းလာကြည့်လို့လားဖြစ်ထွန်းလာတဲ့အတွက်ကြောင့်လည်းပဲခစ်ကြီးကပြောင်းလဲရပြောင်းလဲလာတဲ့အတွက်ကြောင့်လည်းပဲခစ်ကြီးကဆန်းတယ်ဆန်းနေလာတဲ့အတွက်ကြောင့်လည်းကနေ့ကပလူသားဖေးငယ်တဲ့အခလေးမှသည်ကြီးကျယ်တဲ့ဒုံးပြံဂျိုတုဟုတ်တယ်မလားဟုတ်ပဲနျူကလ িয়ার ခေါ်တဲ့အနုမြူကိုလက်ဝဲပိုင်ဆိုင်ညွှတ်ထားဟုတ်တယ်မလားဟုတ်ပဲအဲ့လိုဒုံးပြံဂျိုတုနဲ့တကွာအမတန်ထက်နဲ့လာပါတယ်ဆိုတော့အနုမြူကိုတော့လက်ဝဲအပိုင်ကင်ထားတဲ့လူသားဟုတ်ပဲဟုတ်တယ်လားဒီလူသားတွေကိုဘယ်သူပြန်လို့ရအောင်မရပါဘူးဘယ်သူမှပြန်လို့မရဘူးဟုတ်တယ်လားဘယ်သူမှရှင်းလို့မရပါဘူးဘာကြောင့်ဒီလူသားတွေကိုရှင်းလို့မရပြန်လို့မရလဲလဲမေးချင်ရှိဒီလိုမဟုတ်ဘူးလားဟုတ်ပါအဲ့ဒါလူသားတွေကိုပြန်လို့မရရှင်းလို့မရတာလူသားတွေမှာစွန့်တယ်စွန့်အားတကူအဲ့ဒါအပြည့်ရှိအဲ့ဒီစွမ်းစွမ်းရဲ့တကောအပြည့်ရှိတဲ့လူသားဟာခဏဘယ်ဖျားကိုရှစ်ခိုးကြလို့လဲမလို့ပါဘူးဒီလိုမဟုတ်လားဟုတ်ပဲဘယ်ဖျားကိုမှရှစ်ခိုးကြမလို့ဘယ်နှက်ကိုကိုကြိုက်ကြလို့လဲမလို့ပါဘူးဘယ်နှက်ကိုကိုကြိုက်ကြမှမလို့တော့ရင်ဘယ်တကောရှင်ကိုမျောလက်ကြလို့လဲမလို့တော့ပါဘူးမလို့တော့ဘူးဘာဖြစ်လို့လူသားမှမလို့တလဲလူသားမှရှိပြီးသားပိုင်ပြီးသားရှိပြီးသားပိုင်ပြီးသားမဟုတ်အဲ့ဒီအပေါ်တွေအဲ့ဒီသင်ကြီးဆက်တဲ့ပြောနေကြတဲ့အားတွေလူသားမှမလို့တော့ဟုတ်တယ်မလားဟုတ်ပဲ။ဒါနဲ့ကျွန်တော်တို့တတွေကိုပြောရကျွန်တော်တို့တတွေဟာဟုတ်လားအမြင်ပါနေပြီအယူပါနေပြီတစ်ဖက်ဆုံးရောက်နေပြီလို့သံဝင်ကကျွန်တော်တို့ပြောရကျွန်တော်တို့အမြင်မပါပါဘူးဟုတ်တယ်မလားတစ်ဖက်ဆုံးမရောက်ပါဘူးအယူမှန်ပါဘူးကျွန်တော်တို့ဟုတ်ဟုတ်တယ်မလားကျွန်တော်တို့မှာစောစောကပြောရတဲ့အတိုင်းပေါ့လို့ပဲစားအလီနာတော့ဟုတ်လားတွေ့ကြရရှင်းတော့ရေရောကန်းနေတယ်မဟုတ်ပါဘူးကျွန်တော်တို့တူပြဟုတ်လားလားမိနဲ့ဖမ်းကြကြနာနာသေသေးသတ်သတ်ဒီလိုမဟုတ်လားအထက်တန်းကြကြကျွန်တော်တို့ကိုမွေးလာဟုတ်ဟုတ်လို့လားကျွန်တော်တို့ကိုမိဘတယောက်ဟာမိဘတစ်စုံကဘယ်လိုကျွန်တော်တို့ကိုမွေးလာခဲ့ရလဲဘယ်လိုကြွေးလာခဲ့ရလဲဘယ်လိုပြုစုပြုထောင်လာခဲ့ရလဲဆိုတာကိုပြန်ကြည့်ရင်ဟုတ်တယ်မလားဟုတ်အရှင်းသားအလင်းသားကြောက်ပြပါဟုတ်ဒီလိုမဟုတ်လားအဲ့လိုအရှင်းသားအလင်းသားပြောင်းမြင်ရင်ဒီကဘာပေါ်မှာကျွန်တော်တို့ကိုကိုလာ24ရက်လွယ်ပြီးတော့မွေးလာခဲ့တယ်မေးရင်ဟုတ်ပဲဟုတ်တော့လားဘလူမွေးဘလူတောင်ကစပြီးတော့ခဏအဲ့ဒီလိုချောချောပေါ်ပေါ်ဒီဒီဖြစ်ဖြစ်လှလှပပတင့်တောင်တင့်တဲ့လူသားပြောင်းဖြစ်လာကျွေးလာခဲ့တယ်ဖေးရင်ဒီလိုမဟုတ်လားဟုတ်ပဲအဲ့ဒီမေးအဲ့ဒီဖေးကလွယ်ပြီးတော့ကျွန်တော်တို့မှာအားထားရာအားကိုရာစိတ်ကရာကိုယ်ကိုရာပူဇော်ရာရှိပါဦးမရှိပါဘူးမရှိတော့ဟုတ်ပါလားဒီတော့ကျွန်တော်တို့အာကိုရအာတရပူဇော်ရစိတ်ကရဒီမအေးတဲ့ဖေတာဖြစ်တယ်ဟုတ်ပဲအဲ့တော့မအေးတဲ့ဖေတာဖြစ်တယ်ဆိုတော့မအေးဒီကိကျွန်တော်တို့ဖရားစီဖြစ်နေဘူးလားဟုတ်ပဲဖရားလို့ပြောရဒီလိုမဟုတ်လားဟုတ်ပဲဖေးဒီကိကျွန်တော်တို့ဖရားစီဖြစ်မနေဘူးလားဒါကိခင်ဗျားတို့ကျွန်တော်တို့တွေကဖရားမဲ့လူသားသားမဟုတ်ဘူးဖေးဟုတ်ပဲဟုတ်လို့လားဖရားမဲ့လူသားသားမဟုတ်ဘူးတရားမဲ့လူသားသားလည်းမဟုတ်ဘူးဟုတ်ပဲဒီလိုမဟုတ်လားဘာကြောင့်တရားမဲ့လူသားသားပုံတယ်လို့ဆိုရင်ကျွန်တော်ကပြန်ကျွန်တော်မိပါရှိကိုသိရံဘက်ကပြန်ချင်းကိုသိရံမိပါရှိကိုသိရံမိပါဖြစ်ဖြစ်ကျွန်တော်မိပါဖြစ်ဖြစ်ကျွန်တော်တို့ကိုသိရံတို့တွေကိုမွေးလာပြီးတဲ့အချိန်ကစပြီးတော့လူလားကြောက်လာတဲ့အချိန်မှာကျွန်တော်တို့ကိုမိုက်အောင်ရိုက်အောင်မရေကြီးအောင်မသိမ့်မှုအောင်လူရံသားလေးတယောက်ဖြစ်လာအောင်လို့ဘယ်တကဆုံးမှာဘူးဆုံးမှာပါဘယ်တော့မှမဆုံးမှာဘူးကြည့်ဘူးဘူးကျွန်တော်တို့ကိုရည်ကြည်အောင်သိမ်ဝဲအောင်လူညအောင်ပြော့ပြောင်းအောင်လူတော်လူကောင်းတယောက်ဖြစ်အောင်ဒါလေမိဘဆုံးပါခဲ့သည်သုံးသေးခဲ့သည်ဒီလိုမဟုတ်လားဟုတ်ပဲအဲ့လိုမိဘကသုံးသေးဆုံးပါခဲ့တာမတရားတာပါ့မပါဘူးမတရားတာတခုမှမပါအကုန်တရားတာကြီး
ဒါဖြင့်တရားစစ်ကဘုဇုကြီးကထွက်လာတယ်ဆိုမိဘရဲ့ပါဇက်ကထွက်လာတာပေါ့ကွာ။ဟုတ်ပဲ။ဒါဖြင့်မိဘကဖရာစစ်ဖြစ်တယ်။ဟုတ်။မိဘကပြောတဲ့စကားတွေကတရားစစ်ဖြစ်တယ်။အဲ့ဒါလည်းမဟုတ်လားအဲ့ဒီမိဘကျွန်တော်တို့တတွေနဲ့တကွာကျွန်တော်တို့ကပောက်ဖွားပြီးတော့နေတယ်ကျွန်တော်တို့သာသမီသရုပ်ဘက်ကပြန်ကြည့်မိဟုတ်လားကျွန်တော်တို့ကမြေသရုပ်ဘက်ကပြန်ကြည့်ရင်အဲကျွန်တော်တို့ကပြန်သရုပ်ဘက်ကပြန်ကြည့်မြေဒါလည်းမဟုတ်လားအဲ့ဒီလိုစင်ကဲစင်ကဲကျွန်တော်တို့တတွေနဲ့ဘယ်တော့မှဥကွက်တဲ့ဘယ်တော့မှမနေကြပါဘူးဟုတ်နေလည်းမနေချင်ဘူးနေလည်းမနေလို့ဘူးတတ်နိုင်ရင်ခြံနဲ့ဝင်းနဲ့တိုက်နဲ့တားနဲ့မော်တော်ကားနဲ့တခါတည်းတစုတည်းတယုံနဲ့တပေါင်းနဲ့တဖွဲ့နဲ့အဲ့လိုနေချင်ကြတာကြီးပဲမလွဲတာလို့ခမရတဲ့အကျုပ်တယ်ဟုတ်လားစားတယ်သမီးတွေခွဲပြကြကြလို့နေကြဒါတောင်မှမိပါမျက်စိတောင်တော့မကြည့်ငါသမီးပဲနေမှာချုပ်ရွေးနေငါသားလေးကဘယ်လိုမပြည့်စုံဘူးငါဘယ်လိုငါသားသမီးထောက်ပါ့ဗျလဲဆိုမိပါအဲ့လိုကြည့်နေတာပါဟုတ်တော့လားအဲ့လိုအုပ်စုမကွဲခြင်းနဲ့အလိုအုပ်စုမကွဲခြင်းနဲ့ဆန္ဒအုပ်စုမကွဲအုပ်စုမကွဲခြင်းနဲ့အမျိုးအမည်မိပါအစင်ရှိနေတဲ့အတွက်ကြောင့်ဒီမိပါဒီသားသမီးကိုပဲသံဃာလို့မပြောဘူးလားပြောပါလားသံဃာဆိုတာတရားရှိတဲ့မိပါထေရရှိတဲ့သားသမီးကိုဒါသံဂါဆိုတာဂါဟုတ်အတူတကွနေတာဟုတ်တယ်မလားကျွန်တော်တို့ကပေါ့လို့ပဲစားမွေးလာတာဟုတ်ကဲ့လားရေဝယ်ပိုက်နှုတ်ကြတိုက်ပြီးမွေးလာခဲ့တယ်ဟုတ်ဒါဖြင့်ဖယားအစ်စ်တရားအစ်စ်သံဃာအစ်စ်ဟာကျွန်တော်တို့မိဘပဲမဟုတ်ဘူးဟုတ်ကဲ့ဟုတ်တယ်မလားအဲ့လိုဖယားအစ်စ်တရားအစ်စ်သံဃာအစ်စ်ဆိုတာကိုကျွန်တော်တို့တို့အဲ့လိုကြောင်မြင်လာတဲ့အတွက်ကြောင့်ဟုတ်တယ်မလားဒါနဲ့ကျွန်တော်တို့ကိုကျွန်တော်စိတ်ထိတင်ပြီးအမွတ်တင်ပြီးတော့အောက်ချီလို့ပြောနေတဲ့စကားမဟုတ်ဘူးဟုတ်ပဲဘဝင်ကြီးပြောနေတဲ့စကားမဟုတ်ဘူးဟုတ်ပဲဟုတ်တယ်လားကျွန်တော်ပြောနေတဲ့စကားအရန်ကလည်းပြောနေတဲ့စကားမဟုတ်ပါဘူးရှေ့ဆရာတော်သမတော်တွေပြောဆိုတဲ့စကားနဲ့အာဝင်ခွင့်ကြပြောကျွန်တော်ပြောတာပါဟုတ်ပဲဒီလိုမဟုတ်လားလက်ရှိဆရာကပြောခဲ့ကိုတိုင်ဘုရားကိုတရားနဲ့ကိုကားကံကဖြစ်ထိုက်ပါရင်မပြောဘူးလားဟုတ်ပဲကိုယ်တိုင်ဘုရားကိုတရားနဲ့ကိုကားကံကဖြစ်ထိုက်ပါဤလို့ဆိုတဲ့စကားလုံးလေးကိုပြန်ပြီးတော့ဆန်းစစ်ကြည့်ရင်ထိုက်ဆိုတဲ့စကားလုံးကျတော့တွေ့ရဟုတ်ကိုယ်ကိုယ်တိုင်ဖျားဖြစ်တယ်တရားဖြစ်တယ်တန်ခါဖြစ်ထည့်ရဲ့တန်းနဲ့မဖြစ်ရင်လူညံ့ဟုတ်လူလို့လူအဒီလိုမဟုတ်လားဟုတ်ဖြစ်ထည့်ရဲ့တန်းနဲ့ဖြစ်ရင်လူတော်လူကောင်းလူချုံဒီလိုမဟုတ်လားဟုတ်ခဏလေးကျွန်တော်တို့တို့ကဖြစ်ထည့်လူအရိယာဆိုတာခင်ကျွန်တော်ဖြစ်သွားတယ်ဒီလိုမဟုတ်လားဟုတ်အရိယာဆိုတာဖြစ်သွားတဲ့အတွက်ကြောင့်အရိယာတို့ဒီဒီမှာကုသိုလ်အကုသိုလ်ကိုခင်တွေ့နေရဲ့ခင်ဗျာမမော်ရည်မမဲ့မော်ဘူးမခင်တယ်ဘူးမမဲ့မော်ဘူးမခင်တယ်မမဲ့မော်တာကိုပဲစွတ်လွတ်ပြီးသားလို့တာပြောဟုတ်တယ်မလားအဲ့ဒါကိုပဲလေဒီရဲ့တတိဖြစ်တဲ့ဓမ္မစီဒီကပါပြောပဲဟုတ်တယ်မလားဖယားရှားရှားမလို့ကြီးတရားရှားရှားမလို့ကြီးသံဃာရှားရှားမလို့တော့ပြီဟူ၍မပြောလို့လည်းပြောခဲ့ပြောခဲ့ပါပြောခဲ့ရှားရှားမလို့တော့ဘူးဆိုတာကျွန်တော်တို့မှရှိပြီးသားဟုတ်တယ်။တနည်းပြောရင်ဖြစ်ပြီးသားဖြစ်နေတဲ့အတွက်ကြောင့်လောမာကြီးတို့အမေကျော်ဒိုးတို့လောနဲ့ဒွေးတို့လောနဲ့အနေနဲ့မင်းတို့ရှာမနေရတော့ကွာ။ဒါကိုပြောနေ။ဟုတ်တယ်မလား။အဲ့ဒီဘက်ကတော့ဘုရားနဲ့ကျွန်တော်ရှာကြမလို့တော့။ဟုတ်ပြီလား။တရားနဲ့ကျွန်တော်တို့သားတွေသမီးတွေနဲ့နေတဲ့အတွက်ကြောင့်ကျွန်တော်သားတွေသမီးတွေမတရားဘယ်တော့မှမဆုံးမှမပြောဘူး။ဟုတ်။ကျွန်တော်တို့ကပိုင်ပြီးသားမဟုတ်လား။ကျွန်တော်တို့ဒီလင်ဒီသားဒီပြဒီအိုဒီအိဒီစီစီဒီရက်ွက်ဒီမြို့နယ်ဒီတိုက်ဒီပြည်ဒီကမ္ဘာလူသားတွေနဲ့ကျွန်တော်တို့ကဥပုပ်ကွက်စိတ်မပြည့်နေရတဲ့အတွက်ကြောင့်သံသာလည်းကျွန်တော်ဖြစ်ပြီးသားတပါလို့လေမလို့တော့မလို့တော့ဘူးကျွန်တော်တို့အဲ့ဒီလိုမလို့တဲ့ဘက်ကမလို့သလိုလို့တဲ့ဘက်ကကျွန်တော်တို့ရှိလာခဲ့တယ်လေတာမုံဆိုရှိတယ်ဘယ်လိုမို့ဒီတာမုံကိုဂျူတီလို့ခေါ်တာမုံကိုဂျူတီလို့ခေါ်ဝတ်တရားမုံဝတ်တရားနဲ့တာမုံကိုခွဲခြားလို့ပြရဝတ်တရားကလည်းမနဲ့ရှင်းနိုင်ရုံတက်သည်ညနေလေးနဲ့ရုံစင်းရှင်းနိုင်တဲ့လေးနိုင်ကြမှာလုံချင်တဲ့လုံမလုံချင်တဲ့မလုံဘယ်လိုမဟုတ်လားဟုတ်ပဲရုံစင်းလာပြီးတဲ့နောက်တော့ပြောကြမလို့တော့တာဝန်ဆိုတာကိုသိရရက်နေလို့မရဘူးဟုတ်ပဲလူသားတရားလို့ဖြစ်လာရင်ကဘာကိုဖွားနေလားနေကဘာကိုရှောက်နေဟုတ်ပဲဒီလိုမဟုတ်လားတာဝန်မှန်နေတဲ့လူသားမှာအပြည့်အဝရှိနေတဲ့အတွက်ကြောင့်မတော်တာမလျော်တာလူသားနဲ့အာဝေဝင်ကြတာမှန်တယ်ဗျလူသားကြီးမမိတ်မတော့ဒါလို့ကဘယ်တော့အားရမရှိဟုတ်ဘယ်နေ့မှအဲ့ဒီတောင်ကိုရသေတဲ့နေ့မှရတောင်တောင်ကသေတဲ့နေ့မှရလူသားအဲ့ဒီလားဇွဲနဲ့လုံးလာအဲ့လိုပြည့်စုံလူသားကိုဘယ်သူမှခုနကပြောသလိုထပ်ပြီးတော့ချုံမင်းကြမလို့တော့လူသားကချုံကြီးတာတောင်တောင်ပြည့်စုံဒီလိုမဟုတ်လားဟုတ်ပဲအဲ့ဒါလူသားပြည့်စက်ခဏတော့ဒီအဲ့ဒီဟာကိုဂယုဆိုင်ရမယ်အစားဒါတွေကိုဂယုမဆိုင်ဘူးဟုတ်တယ်မလားဟုတ်စိတ်ကူး
young dear, say guru, Kenyama, she tell you, I'll wait 10 video. The last time you go lonely, the mea, Galapa, low. Come out to do it, you know, to do it. Say it is a name. ไม่เปลี่ยนเลยโวยยี้เปลี่ยนเลยมั้ยไม่เปลี่ยนเลยนี้เปลี่ยนเลยมั้ยไม่เปลี่ยนเลยสร้างหมดนี้มาไม่เปลี่ยนเลยจำไว้เบิกล่ะไม่เปลี่ยนเลยมั้ยไม่เปลี่ยนเลยดูเอ้าล่ะกูเหมี่ยวเปลี่ยนพี่တော့บุญดาลีสุยะทาวกสุยะอไทไวสุยะเบ็ดต่อดาผิดติธรรมดูกะปกปู่นี่สาธนาปิดูรู้บ่ล่ะครับรู้กะบาจิโกก้าวออกปิดดิแม้โลโซได้เฉยกันมาบาเปล่า ဘုရားနာဟိတာယဘုရားနာသုခာယဘုရားနာလူကပါယတက္ကသမဘုရားလေဒီလိုမဟုတ်ဘူးလားဟုတ်ပဲဘာဟုတ်အမြဇလလူဟိတာယအကျိုးကနေ့ဒီအချိန်ဒီခါကစပြီးတော့ကပ္ပလူသားတွေရဲ့အကျိုးတွေအကုန်လုံးကြဆင်းပြက်ပြားကုန်ပြီကပ္ပလူကကိုကျိုးတရားတွေအကုန်လုံးကြဆင်းပြက်ပြားကုန်ပြီအတွက်ကြောင့်ဒီလူတွေအကျိုးရှိအောင်ပြန်ပြီးတော့မင်းတို့ပြောရမယ်ဆိုရမယ် ซีเวียเมไตเมียดิโลมะหุล่ะครับบูชาทุกข์อ่ะสร้างหมดนี้ไม่ปิดสงเนี่ยด้วยจังกบลูซาเนี่ยอกုံลงย้อนกลับเวลาจ่ายออกไปแล้วอ้าเองเนี่ยอกုံลงจ่ายเสียไปแล้วลูซาเนี่ยอกုံลงไม่จ่ายไปเสียจ้ะเอาล่ะครับเอ้าล่ะกูลูซาดิชาญๆมีๆผิดหล่าอ๋อชาญๆน่ะผิดหล่าไม่รู้เปลี่ยวไปสู้ไปอ่ะเตียฮอกให้น่ะบ่รู้เนาะครับเตียฮอกให้น่ะบ่รู้เอาล่ะบูชาทุกข์ป่าอ่ะ လူသားတွေဟုတ်လားအယူအမျိုးမျိုးဝါဒအမျိုးမျိုးဘာသာရေးအမျိုးမျိုးတွေကိုလိုက်ကြတဲ့အတွက်ကြောင့်ဥကွဲတိုက်ပြစ်ဖြစ်ကြပြီအစေးမကကြတော့ဘူးအဲ့ဒီဥကွဲတိုက်ပြစ်ပြီးတော့အစေးမကကြတဲ့ဒီကပ္ပလူသားတွေကိုပြောပြောရွှေရွှေချမ်းချမ်းမြင့်မြင့်စီးစီးလုံးလုံးဖြစ်အောင်မလို့ပြန်ပြောပေးရမယ်ဘုရားနာလူကပါရဒီစကားသုံးဖို့ပြောဟုတ်လားဟုတ်ပဲဗုဒ္ဓရဲ့လမ်းစဉ်ကိုလိုက်တဲ့အရိယာလူ
တော့အသေးလောက်အသက်လောက်ပဲဆိုလို့ရတယ်ပြရလို့မဟုတ်လားဟုတ်ပါဘူးအဲ့လိုအသေးလောက်အသက်လောက်ထားပြီးတော့တင်ပြမယ်စကားသုံးခုကိုမှားကြပြီးတဲ့နောက်မတူလို့မပြောဆိုရမယ်စကားသုံးခုထပ်မှာလာကသက္ကာရသီလောကလမ်းလာပါနဲ့ပတ်သက်ပြီးတော့ကတော်ဝဲဟုံးဝဲနဲ့ပတ်သက်ပြီးတော့ဘယ်တော့မှစကားမပြောဒီလိုမဟုတ်လားဟုတ်ပဲအဖြစ်ကြောင့်ညာဆုံးလာလာပါနဲ့ပတ်သက်ပြီးတော့ကတော်ဝဲဟုံးဝဲနဲ့ပတ်သက်ပြီးတော့ဘယ်တော့မှစကားမပြောဘယ်တော့မှတရားဆိုတော့မဟုတ်ရဘူးသက္ကာရလူမင်းနဲ့လူဖင်းနဲ့မွေးတဲ့လူသားချင်းအတူတူကိုကအချက်ကနေပြီးတော့သူတစ်ပါးကိုအောက်ကထားပြီးတော့အဖုံးမြော်အပူသောအကတော့ခံပြီးတနည်းအားဖြင့်ဆရာလုပ်ပြီးဘယ်တော့မှမပြောတက်ကသီတော့ကဘယ်သူကမပေးနိုင်လို့ဘယ်သူကပေးနိုင်လို့ဘယ်သူကမကျွေးနိုင်လို့ဘယ်သူကကျွေးနိုင်လို့ဆိုပြီးတော့ကျွေးနိုင်မကျွေးနိုင်ပေးနိုင်မပေးနိုင်ဆိုတဲ့လူနှစ်ယောက်ရဲ့အပေါ်မှာလည်းပဲမျက်နှာကြီးငယ်လိုက်ပြီးတော့စကားဘယ်တော့မှမပြောရဘူးဒီလိုမဟုတ်လားဟုတ်ပါဘူးအဲ့ဒီစကားသုံးခုနဲ့ပတ်သက်ပြီးတော့ဘယ်တော့မှဘယ်လိုမပြောအဲ့ဒါလည်းအသေးရောအသက်လောက်ကိုမှတ်ထားမပြောဒီတော့ကဘာလူသားတွေမှာကြည်ရမယ်စိတ်ခါပုတ်ကမပြောတဲ့စကားသုံးမျိုးရင်ပြောတဲ့စကားသုံးမျိုးဒါပဲရှိတယ်ပုတ်ဟုတ်ပါဘူးအဲ့ဒါကိုကဘာလူသားတွေထိမ့်သိမ့်နဲ့စိတ်ခါဒါပဲရှိဟုတ်လားဟုတ်ပါဘူးအဲ့ဒီစိတ်ခါကြမှာကိုတော့ဖြင့်ကျွန်တော်တို့တတွေ့တာအကြမ်းခံနိုင်ဘူးအသက်ကအသေးခံရင်ခံသွားမယ်ဒီစိတ်ခါတော့အကြမ်းခံနိုင်ဘူးဒီလိုမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါလူသားတွေမှာဒါရေးကြည့်ဒီလိုပဲဟုတ်ပါဘူးအဲ့ဒီလူသားတွေမှာအရေးကြီးတယ်အဲ့ဒီစကားတွေကိုကျွန်တော်တို့တတူကြခဏဆွေးနွေးကြတယ်တိုင်ပင်ကြတယ်ဟုတ်တယ်လားဆွေးနွေးတိုင်ပင်ကြတယ်အတိုင်းပဲကျွန်တော်တို့တတူကြအဲ့ဒီပြောတဲ့အတိုင်းကျွန်တော်တို့လုပ်နေကြလုပ်တဲ့အတိုင်းကျွန်တော်တို့ပြောနေကြဒီလိုမဟုတ်လားဟုတ်ပါဘူးအဲ့ဒီဆွေးနွေးတိုင်ပင်ပြုလုပ်နေတဲ့ကျွန်တော်တို့ရဲ့လုပ်ငန်းစဉ်ကြီးဟာဘာလို့ခြေခံလဲဟုတ်တယ်လားခေါင်းကပြောခဲ့တဲ့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဟုတ်တယ်လားသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိဒီအရိယာလမ်းစဉ်၈ခုကိုပဲကျွန်တော်အခြေခံတာဟုတ်တယ်မလားဟုတ်ပါဘူးလူသားမှရဒီလမ်းစဉ်၈ခုကသွေဖြီးပြီးတော့ဘယ်တော့မှသွားလို့မရသွေဖြီးပြီးတော့သွားရင်အဲ့ဒါအရိယာလည်းမဟုတ်တော့ဘူးလူသားအစ်စ်လည်းမဟုတ်တော့ဘူးလူလည်းမပီသားတော့အရိယာမဟုတ်လူသားအစ်စ်မဟုတ်လူမပီသားတော့ရင်ဘာဖြစ်သွားသတ္တဝါဒါကသတ္တဝါပေါ့ဟုတ်ပါဘူးဟုတ်တယ်မလားဒါကသတ္တဝါပေါ့ကျွန်တော်တို့ကသတ္တဝါပေါ့ကျွန်တော်တို့ကလူဒီလိုမဟုတ်လားကျွန်တော်တို့ကလူသားအဲ့ဒါမျိုးလူသားဟာကဘာပေါ်မှာအစအကျဆုံး
ပဋ္ဌာဏအကြဆုံးအဓိကအကြဆုံးအဲ့ဒါမျိုးလူသားမှာပြန်လဲပြင်ဆင်မွန်းမှာဘုတခွတ်မှမရှိအကုန်သူ့ဟာလည်းပြည့်စုံပြီးသားဒီလိုမဟုတ်လားပြည့်စုံပြီးသားလူသားသည်မဖြစ်သေးတာကိုကျွန်တော်တို့ဖြစ်အောင်လုပ်အောင်ဟုတ်တယ်မဟုတ်လားမဖြစ်သေးတာကိုဖြစ်အောင်လုပ်လာခဲ့တဲ့အတွက်ကြောင့်ခဏိကဘာပေါ်မှာဘာလိုတာရှိပြီမရှိပါဘာမှမရှိတော့ဘူးဟုတ်တယ်မဟုတ်လားဘာမှလိုအပ်တာမရှိတာကျွန်တော်တို့ကခုနကပြောတဲ့တကိုးနဲ့ဖန်ဆင်းတာဟုတ်ကဲ့မဟုတ်ပါဘူး။မဟုတ်ဘူး။အုံဖွားဆိုတာမန်းတာဟုတ်ကဲ့။မဟုတ်ပါဘူး။မဟုတ်ဘူး။ဒီလိုမဟုတ်လား။ကျွန်တော်တို့ကခုနကပြောသလိုတိုးတက်အောင်ကျွန်တော်တို့ပြုလုပ်လာခဲ့။တိုးတက်အောင်ပြုလုပ်လာခဲ့တဲ့အတွက်ကြောင့်ခဏပြောင်းလဲလာခဲ့။ဒီလိုမဟုတ်လား။ဟုတ်ကဲ့။ပြောင်းလဲလာခဲ့ပြီနဲ့အမြတစ်မျိုးပြီးတစ်မျိုးဖြစ်ထုံးတော့မလာဘူးလား။လာပါရဲ့။တစ်မျိုးနဲ့တစ်မျိုးဖြစ်ထုံးပြီးတော့လာခဲ့တယ်လို့ပဲခဏကဘာကြီးကဆန်းသစ်လာ။ဒီလိုမဟုတ်လား။ဟုတ်ကဲ့။အဲဒီလိုလူသားမှာအရေးချင်းနေအဲ့လိုအတိရှိပါလေ။နော်အဲ့လိုအပြစ်ရှိအဲ့လိုအပြစ်ရှိတဲ့လူသားကိုယ့်ကိုယ်ကိုလူပါပဲလို့ပြန်မမြင်ရင်ဒီလူကသမာဓိတိပိုင်တယ်လို့ပြောလို့ရပါလားမရပါဘူးသမာဓိတိပိုင်တယ်လို့ပြောလို့မရဘူးမိစ္ဆာတိတိကိုပြောလို့မရဟုတ်ပါဘူးဟုတ်လားအဲ့ဒါလူသားမှန်ရင်သမာဓိတိကိုလည်းပိုင်တာဟုတ်ပါဘူးလူသားမှန်ရင်မိစ္ဆာတိတိကိုလည်းပိုင်တာဒီလိုမဟုတ်လားဟုတ်ပါဘူးမိစ္ဆာဆိုတာမှားတာဒိဋ္ဌိဆိုတာမြင်တာဟုတ်ပါဘူးလူမှန်ရင်အမှားကိုလည်းမြင်တာဟုတ်လူမှန်ရင်အမှန်ကိုလည်းမြင်တတ်ဟုတ်ဒီလိုမဟုတ်လားအဲ့ဒါလိုအမှားအမှန်ကိုစုံလည်းမြင်တတ်ဟုတ်ဒီလိုအမှားအမှန်ကိုစုံမြင်တတ်မှအဲ့ဒီလူကကပ္ပခရီးကိုရှောက်နေရအဲ့ဒါလိုစုံမမြင်ရင်ဒီလူကကပ္ပခရီးကိုရှောက်လို့မရဟုတ်ကပ္ပခရီးကိုမှရှောက်လို့မရရင်အဲ့ဒီလူသားကိုကပ္ပလူသားလို့ဘယ်လိုမှပြောလို့မရဟုတ်ဟုတ်လားဟုတ်အဲ့ဒါမျိုးလူသားကြီးမရှိတာကိုဘယ်တော့မှမလုပ်ဘူးမဖြစ်တာကိုဘယ်တော့မှမလုပ်ဘူးရှိတာကိုသာလုပ်တယ်ဖြစ်တာကိုသာလုပ်တယ်လိုချင်တာကိုဘယ်တော့မှမလုပ်ဘူးလိုအပ်တာကိုသာလုပ်တယ်ဒီလိုမဟုတ်ဘူးလားဟုတ်ပါဘူးလိုချင်တာကိုဘယ်တော့မှမလုပ်လိုအပ်တာကိုသာလုပ်တယ်ခဏသတ္တဝါကလိုအပ်တာကိုမလုပ်ဘူးလိုချင်တာကိုလုပ်နေကြဒီလိုမဟုတ်ဘူးလားဟုတ်ပါဘူးလိုချင်တာလုပ်ခဲ့ကြလို့လည်းပဲခမရတို့တတွေကျွန်တော်တို့တတွေကခဏဖွတ်ကြောပြာစုပြီးတော့ခရုစာချုပ်ဖြစ်ခဲ့ကြတာမဟုတ်လားဟုတ်ပါဘူးဟုတ်တယ်မလားဒါနတ္တကသာသောပါဏဒါနံပါတိလူချင်းမုန်းတဲ့လူကိုရှုံးတယ်ဟုတ်ပါဘူးဟုတ်ပါလားအဒန္တဓမ္မနန္ဒနန္ဒနသဗ္ဗတသာရကဓာနေနာပိယဝါစာယဩနာမန္တိနမန္တိစာဒါနနဲ့ပတ်သက်ပြီးတော့သောတာကလာဘတက္ကရာသီလောကမလုပ်ရမယ့်တရားတွေမှာဒါမပါဘူးလားဟုတ်ပါဘူးဒါဖြင့်ဒီကနေ့ဒါနဲ့ပတ်သက်ပြီးတော့ပြောနေကြတဲ့သတ္တဝါတွေမှန်သမျှဟာဗုဒ္ဓကိုပြောင်းတော့နေတာမဟုတ်လားဟုတ်ပါဘူးဒါလည်းမဟုတ်လားရေစာဗုဒ္ဓတိစာသမုဒ္ဒရာဝလူကုပမဒါနာဝအာဓိကံကတောသံဃောဒိသလဗန္တိတေမပြောလားပြောကြဗုဒ္ဓသိပ္ပံကဒီစကားဘယ်တော့မှမပြောတော့ဟုတ်တော့မလားလူနဲ့လူသားဘာမှပြောကြမလို့ဘူးကိုသိဟံကျုပ်စလိဖို့မရှိလို့ဗျာဟုတ်ကျုပ်ဘယ်ကလာတာဦးစားလာလက်ဖိတ်တစ်ခါတော့တိုက်တယ်ပြီးပြီဟုတ်ပါဘူးဒါမတိုက်တာတိုက်တိုက်ပါလေခန္ဓာနဲ့ကျွန်တော်လည်းသိသည်ဖြစ်စေမသိသည်ဖြစ်စေဟုတ်လားကျွန်တော်ကအဲ့ဒါလိုဖွင့်ထားပြီးတော့ပြောဆိုလိုက်တာနဲ့တပြိုင်နက်တည်းကျွန်တော်မျက်နှာခမျက်နေလိုက်တယ်နော်အော်ဒီတူတကယ်စားလားဟုတ်တယ်မလားခင်ဗျကြွေးပါပဲကျွန်တော်လာပြောမယ်ကျွန်တော်မကြွေးဘူးလားကြွေးပါကြွေးပါပဲကျွန်တော်တိုက်ပါသို့တော့ကျွန်တော်ကြွေးလိုက်တဲ့အတွက်ကျွန်တော်တိုက်လိုက်တဲ့အတွက်ကျွန်တော်ဘာဖြစ်ဘာမှမဖြစ်ဒါဖြင့်ဘာလို့ကြီးလို့တိုက်တာလဲဘာဖြစ်ကြီးလို့တိုက်တာဘာလို့ကြီးလို့မှမဟုတ်ဘာဖြစ်ကြီးလို့မှမဟုတ်ကြွေးစီကြွေးတဲ့ကြွေးရလို့ကျွန်တော်ကြွေးလိုက်တယ်ပေးတယ်ပေးတယ်ပေးရတယ်ပေးလိုက်ဟုတ်ဒီလိုမဟုတ်လားတကယ်လားနေလားနော်လားရတဲ့ရန်ဆိုလို့ရှိရင်ကြွေးတဲ့လူကရှုံးပေးတဲ့လူကရှုံးဟုတ်ဘလူမြရရလူကမြတ်တယ်စားရလူကမြတ်ဟုတ်အဲ့ဒါမျိုးကနေ့ဗုဒ္ဓသိက္ခာပိဋကမှန်ရင်ဘယ်တော့မှလိုချင်မှုနဲ့ရချင်မှုနဲ့ရောက်ချင်မှုနဲ့ဖြစ်ချင်မှုနဲ့ဘယ်တော့မှချင်းချင်းနဲ့တက်ပြီးတော့မလုပ်တော့ဘူးဟုတ်ကိုကြီးစိတ်ကိုကြီးတိုက်ကိုကြီးအတ္တကလည်းအဲ့ဒါအတ္တတဲ့ကိစ္စအနေနဲ့သားလေအဲ့ဒါပေးသွားကြတယ်ကမ်းသွားကြတယ်ထောက်ပံ့သွားကြတယ်ကူညီသွားကြတယ်ရိုက်ရင်းသွားကြချိလောက်သွားကြလာပဲအဲ့ဒါလိုလူလိုက်တဲ့အတွက်အဲ့ဒါလိုပြေးရတဲ့အတွက်ကြောင့်ဘာပြရပါလို့အညာပြရပါလို့ဗုဒ္ဓသိက္ခာပိဋကမှာမရှိဘူးဒီလိုမဟုတ်ဘူးလားဟုတ်ကဲ့ဗုဒ္ဓသိက္ခာပိဋကဟာတယောက်နဲ့တယောက်တွေ့ရတယ်ခုနပြောသလိုရှစ်ခိုးခြင်းဥတင်ခြင်းဆလုပေးခြင်းဆလွန်ရိုက်ခြင်းမရှိဘူးဟုတ်ခံလည်းမခံယူဘူးဘာဖြစ်လို့မရှိမခံယူလဲပြန်မင်းသူလည်းမိနေဖားနဲ့မွေးတဲ့ကဘာလူသားတယောက်လူချုံလူမတယောက်
ငါလည်းမိနေဖားနဲ့မွေးတဲ့ကပလူသားတည်းကပလူကျုံလူမတည်းဒီလိုမဟုတ်လားလူနဲ့လူချင်းဘသူ့ပေါ်ဘသူကအညစ်ခုစရာမလိုပါဘူးအညစ်ခုစရာမလိုဘူးခဏပြန်ကြည့်ရင်လူနဲ့လူချင်းမှလည်းအညစ်ခုစရာမလိုတော့ဘူးလို့ကျွန်တော်တို့ကတွေ့နေရမြင်နေရပြီပဲလို့သရဝါတွေကပြန်ကြည့်ရင်အညစ်ခုတာတွေမမြင်ရဘူးလားမြင်ရပါတယ်ကောင်းမှုပြတဲ့တွေမမြင်ရဘူးလားမြင်ရပါတယ်ခေါင်းဆွေးတဲ့တွေမမြင်ရဘူးလားမြင်ရပါတယ်ရွာရုပ်ကိုပုတ်ချောက်ရွာရုပ်ကိုပုတ်ကိုရှောက်ပြီးတော့အရင်ကြီးတရားမှမရှိနဲ့စီးပွားရှာတယ်မမြင်ရဘူးလားမြင်ရပါတယ်တိုင်နဲ့တာနဲ့ပေါ်တော့ကားတွေဟုတ်ပဲဒီလိုမဟုတ်ဘူးလားအဲ့ဒီလိုသာစီးပွားရှာတဲ့အရင်ကြီးတရားပါတယ်မပါဘူးမပါဘူးအာလူးလေးပေးပြီးတော့တာရှာတယ်ရတာပဲဟုတ်ပဲဟုတ်တယ်မဟုတ်လားအာလူးပေးပြီးတော့ရှာတယ်ကြဒီလိုမဟုတ်လားပေးလိုက်တဲ့လူကကျွေးလိုက်တဲ့လူကလေကိုပေးလိုက်လေကိုကျွေးတာပေါ့ဘုရားဟုတ်ပဲမဟုတ်လားအ ਨੇ ရုပ်ခုနကပြောဆိုလက်ဖက်ရက်တစ်ခွက်ဆိုတကြဟုတ်ပဲကြိုက်နေဝင်ငါမဟုတ်ပဲမုတ်တစ်ချက်ကိုသုံးမဟုတ်တကြခွဲခရဲကျုပ်တို့နိုင်ရန်ကုန်မှာခစ်စားနေတဲ့ဟုတ်တယ်မဟုတ်လားခုနကပြောတဲ့ပဲပလာတာတပွဲကိုတကြခွဲရှိဟုတ်ပဲလက်ဖက်ရက်တစ်ခွက်နဲ့တကြနဲ့ဆိုနှစ်ချက်ခွဲလို့လားလူတစ်ယောက်ကိုကျွေးလိုက်ရင်နှစ်ချက်ခွဲကုန်ဟုတ်ပဲအဲ့ဒီကြက်ခွဲကုန်တဲ့ဝတ္ထုပစ္စည်းဟာစိတ်ကူးရင်နဲ့ရရတဲ့ပစ္စည်းပေါ့ဘူးဟုတ်ကဲ့နဖူးကချွေခြိမကြောင်ရှာထားတဲ့ပစ္စည်းဟုတ်ကဲ့ဟုတ်တယ်မဟုတ်လားအဲ့ဒီဥစ္စာနဲ့ရှာထားတဲ့ပစ္စည်းကိုခမည်းကကျွန်တော်ကျွေးတော့ခမည်းကုန်တာပေါ့ဟုတ်ကဲ့ကျွန်တော်ကခမည်းကိုကျွေးတော့ခမည်းကျွန်တော်ကုန်တာပေါ့ဟုတ်ကဲ့ဒါဖြစ်ပါဘူးကျွေးကျွေးစ်ကျွေးတဲ့ပေးစ်ပေးတဲ့လူနဲ့လူသားချင်းကိုပေးတယ်ကျွေးတယ်ပူကြီးဟုတ်ကဲ့ဘာမှကျွန်တော်တို့ကပြန်ပြီးတော့လိုချင်လို့ကျွေးတာပေါ့ဘူးဖြစ်ချင်လို့ကြွေးတာမဟုတ်ဘူးဒီလိုမဟုတ်ဘူးလားဟုတ်ပဲလိုချင်လို့ကြွေးတာမဟုတ်ဘူးဖြစ်ချင်လို့ကြွေးတာမဟုတ်ဘူးဟုတ်တယ်မလားအဲ့ဒီလိုလူသားမှာမျော်လင့်ချက်ကငကိုတဲ့ကမရှိတာမှာအဲ့ဒါမှလူသားအစ်စ်ပေါ်တယ်ဟုတ်ပဲဟုတ်တယ်မလားအဲ့ဒါမျိုးကျွန်တော်တို့တတွေ့ပြီခဏနေရည်တဲ့ကိုစီရည်ကခက်တယ်လို့မှတ်ထားပါဟုတ်ပဲစီရည်ဘာမှမကက်ဘူးနေရည်စင်စားဟုတ်ပဲဟုတ်တယ်မလားအဲ့ဒါမျိုးကျွန်တော်တို့ကြားလို့တဲ့စာလေးတစ်စောင်းကကိလေသာတယုံမှာနတ်လုံတာလောထင်မှားတာကြောင့်သွားလာမဖွယ်ရအပေရောအမွေပေးပေးလိမ့်နဲအမတာဓမ္မေနဲ့ပြင်ဝေးတော်မပတ်ဩသေရစ်တဲ့နေကခရလေတော့သတိသာဓုပေါ်စရာမလိုဘူးဟုတ်တယ်ဟုတ်တယ်မလားသေရစ်တဲ့နေခက်တယ်ဟုတ်တယ်ဟုတ်တယ်မလားသေတာပဲတော့သတိပဲအချင်းသတိကျွန်တော်ကိစ္စမဟုတ်ဘူးမသိအောင်လို့ပေါ်ကျွန်တော်တို့ကိစ္စနေနိုင်ဖို့အကျုပ်တို့ကိစ္စအသက်ရှိရှိနေနိုင်ဖို့သားနဲ့သမီးနဲ့ပြောပြောပွားပွားနေနိုင်ဖို့ချမ်းချမ်းမြေ့မြေ့နေနိုင်ဖို့ရွှေရွှေပြပြနေနိုင်ဖို့သာတော့သာရနေနိုင်ဖို့အကျုပ်တို့ကိစ္စဟုတ်တယ်ဒါလိုအပ်တဲ့ကိစ္စဟုတ်တယ်လားအိုရာနာရာသေးတယ်ဒီအကျုပ်တို့ကိစ္စမဟုတ်ဘူးဟုတ်တယ်အိုမဲ့နာမဲ့သင်းနဲ့ဖြစ်ပေါ်လာတဲ့ကိစ္စတွေမှန်သမျှတားဆီးဖို့ကာကွယ်ဖို့ပြုပြင်ဖို့တိုက်ဖြတ်ဖို့အကျုပ်တို့ကိစ္စဟုတ်အသက်ရှိရှိနေနိုင်ဖို့အကျုပ်တို့ကိစ္စအဲဒီလောက်ရမဲ့ကိစ္စဘူးသားလေးဦးလည်းမတော့ကျုပ်တို့လောက်ပါပဲဟုတ်တယ်ဒီလိုမဟုတ်လားကျုပ်တို့ဆောင်ရရမယ်ကျုပ်တို့အချင်းချင်းကူညီရမယ်လို့ဆိုတာဒါကျွန်တော်နားလည်သားဟုတ်ကဲ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဗုဒ္ဓသိက္ခာပိဋကမှန်ရင်ခဏတရားမဟုတ်ဘူးတရားစကားမပြောဘူးလူနဲ့လူသားချင်းလူစကားပဲပြောအဲ့ဒါကြောင့်ဗုဒ္ဓသိက္ခာမှာ၆ပုံရှိတယ်လူကမွေးဖွားတို့လူသားလူစကားကိုပြောကြမယ်ဒါပဲမဟုတ်လားဟုတ်ကဲ့လူကမွေးဖွားတဲ့လူသားမှန်ရင်လူစကားပဲပြောတယ်ကဘာပေါ်မှာအဖြောင်ဆုံးအစင်းဆုံးအယုသားဆုံးနဲ့အမှန်ကန်အတိအကျဆုံးကလူစကားပဲရှိအဲ့ဒါကြောင့်လူသားဗုဒ္ဓတို့ဗုဒ္ဓဗုဒ္ဓလည်းလူတို့လည်းလူလူကဘုရားတို့လူသားလူစကားကိုပြောကြဒါပဲဒါလည်းမဟုတ်ဘူးလားဟုတ်အဲ့ဒါပြမနာဥပြကအကြောင်းပြုပြီးတော့ခဏကျွန်တော်တို့ဆွေးနွေးပွဲဟာဒီတင်ပဲဟုတ်လားကျွန်တော်အနေနဲ့တတ်နိုင်သမျှအကူအညီပေးတဲ့အနေနဲ့ဤကုန်းကပအကြောင်းတတ်လိုက်မယ်လို့တော်တော်ပါလားအဲ့ဒါကြည့်ရအောင်